ဒီကောင်တွေအကျင့်ဆုံးဦးကျော်ထိုးอ่ะရုပ်နေကြကြလိုက်တာပဲမို့ရုပ်နေကြကြလိုက်တာအဲ့ဒါဟာရုပ်ခံရုပ်ခံကြောင့်ဟိုဒီတစ်ခုတည်းမဟုတ်ပါဘူးတခြားကာရိုက်တာတွေလည်းအများကြီးလုပ်ခဲ့ပါတယ်ကျုပ်နဲ့ပတ်သက်တဲ့တန်တရာအကျွေးတွေအကုန်လုံးမင်းအတိတ်မင်းအုံနှောက်ညာတွေအဲ့ဒီလောက်ကင်းမဲ့နေပြီလားကွာကံမြဝအခြေခံတာပါပဲပေါ့နော်ဟိုဟိုဘက်အောင်မြတ်တာဘက်ကနေခွဲထွက်လာတဘောကဒီလိုဇက်ကြောမျိုးလေးနေတော့ဘာလို့ဆိုမင်းသားဒီမင်းသားပဲနော်ဟိုဘက်အောင်မြတ်တာမှလည်းစစ်နိုင်တယ်ဒီအာဂမင်းကောင်မှလည်းစစ်နိုင်တယ်ညာနေပါလာတယ်ဘတ်ဂျက်ပါဟုတ်ကဲ့အဓိကဘတ်ဂျက်ဘတ်ဂျက်ပြည့်ပြည့်စုံစုံနဲ့ဒီနိုင်ငံသားအတိုင်းရိုက်လို့ဆိုလို့ရှိရင်ပမာပြည်တွေရိုက်နိုင်တဲ့အရင်ရှင်းတွေအများကြီးရှိကြပါတယ်ဒီထဲမှာတော့ဘက်ပေါ့နော်နေဘက်နေဘက်ကနည်းနည်းစီးပွားရေးအဆင်ပြေတဲ့တတိယပေါ့ခုသားကျော်စင်ထွက်ကျော်စင်ထွက်ကအဖေးအရှိန်နဲ့နည်းနည်းရန်ရန်ကကမမမပါနေတာပေါ့အိုက်ဇက်ကလည်းရုပ်နေကြကြလိုက်တာပဲပေါ့ရုပ်နေကြကြလိုက်တာဟောဘောဟာလို့ဆိုဘယ်မီးမှမကောင်းဘူးဒီကောင်တွေအကျင့်ဆုံးဦးကျော်ထိုးอ่ะအဲ့ဒါဟာရုပ်ခံရုပ်ခံကြောင့်ဟိုဒီတစ်ခုတည်းမဟုတ်ပါဘူးတခြားကာရိုက်တာတွေလည်းအများကြီးလုပ်ခဲ့ပါတယ်ဒါပေမဲ့ဒီခန်းကကိုယ်နဲ့ပိုလိုက်ဖက်တယ်ဆိုပြီးတော့တမ်းမှတ်ပြီးတော့ဒီခန်းတော်တော်များများရဲရပါတယ်ကိုယ်ကလည်းအဲ့လိုတစ်ခါပါလို့လည်းမန်တန်နေနေဆက်လောက်ပါတယ်တတိမောက်လည်းမန်နေရှိပါတယ်ဓာတ်အခုလာတဲ့တန်နေရာခီးအဆောက်ကိုတွေ့လိုက်တာ ਨੇ တူတူပဲဟိုဒီတော်ဟိုဒီတော်ဘယ်ရမှန်ပြရမလဲဆောင်းဝင်ဒီကလေးကဘယ်လိုခေါ်မလဲဆိုတော့ကံမြဝအခြေခံတာပါပဲပေါ့နော်ဟိုဟိုဘက်အောင်မြတ်တာဘက်ကနေခွဲထွက်လာတဘောကဒီလိုဇက်ကြောမျိုးလေးနေတော့ဘာလို့ဆိုမင်းသားဒီမင်းသားပဲနော်ဒါပေမဲ့အောင်မြတ်တယ်မှာလည်းစစ်နိုင်တယ်ဒီအာဂမင်းကောင်မှာလည်းစစ်နိုင်တယ်အဲ့တော့ဒီဇက်ကြောပေါ်မှာမူတည်ပြီးတွားနေတဲ့ကားဖြစ်တဲ့အတွက်ကြောင့်စစ်နိုင်မှာပြဋိဌာန်ရှိပြီးသားလေအဲ့တော့ဒီဇက်လန်းတွဲမှာလည်းအကုန်လုံးအားပေးကြည့်ရှိတဲ့လူများလိမ့်မယ်လို့ထင်ပါတယ်ငါကိုယ်တိုင်းမိရတော့လောင်းစေမို့မတော်လို့မဟုတ်ဘူးလေမတော်လို့မဟုတ်တော်တယ်ဒါပေမဲ့အဓိကတော့အားပေးတဲ့ပြိတ္တပေါ့နော်အားပေးတဲ့ပြိတ္တကဒီလိုဇက်ကားမျိုးမှဒီလိုအားပေးတဲ့ကြောင့်ပြောရလို့ရှိရင်ဈေးကွက်ကူပါလေဒီယုံကြီးဈေးကွက်နဲ့ဈေးကွက်ပေါ့နော်အဲ့လိုဖြစ်နေတာဖြစ်တဲ့အတွက်ကြောင့်သူတို့ကမတော်ဘူးမဟုတ်တော်ကြတာပဲအားလုံးကတော်ကြတယ်သူအကျိုးပေးနေသူကသူဈေးခွက်နဲ့သူဖြစ်တဲ့အတွက်ကြောင့်အဲ့လိုဖြစ်နေတယ်။တမင်ဒီလောကကြီးကခွဲခြားတာတော့ပဋိသတ်ကွဲတာ။ပဋိသတ်ကဒီလိုဇက်မျိုးလေးတွေကိုကြိုက်တဲ့ပဋိသတ်ကတတ်တာ။ကားကြီးနေနဲ့ရှိတဲ့ပဋိသတ်ကတတ်တာအဲ့လို။တချို့ကြလည်းမြတ်မြတ်တတ်တာအားပေး။ချို့ကြလည်းအဲ့လိုဒီဇက်မှဒီဇက်ဒီဇက်မှဒီဇက်အဲ့လိုအားပေးကြတာ။ရုပ်မှအဲ့တော့ဒီကဘာပြောရမလဲဆိုတော့ဘတ်ဂျက်ဘတ်ဂျက်အရာဒီနိုင်ငံသားပါဆိုဂမ်ဘီယာပညာရက်တွေဆိုလို့ရှိရင်သူတို့တီးထွင်ဖန်တီးမှုအနီမေးရှင်းတို့ဟုတ်တယ်လားအကုန်လုံးအစ်င့်မြင့်ပေါ့နော်အဲ့လိုလုပ်တဲ့ကြောင့်ဂမ်ဘီယာလည်းဂမ်ဘီယာတအားလုံးတယ်ဒီဘက်မှာကြတော့လိုဘတ်ဂျက်ဖြစ်တဲ့အတွက်ကြောင့်ဂမ်ဘီယာပဲမဲ့နည်းနည်း creation မှာအားနေတယ်နော်အားနေတဲ့အတွက်ကြောင့်တောင်းတောင်းဒီလေအများစုကနိုင်ငံသားဒီဂမ်ဘီယာကားတွေကြည့်နေတဲ့အတွက်ကြောင့်သူတို့မမီလို့ရှိရင်စိတ်ထဲမှာတမျိုးကြီးပေါ့နော်အဲ့လိုကွဲကြတာဘတ်ဂျက်ပါဟုတ်ကဲ့အဓိကဘတ်ဂျက်ဘတ်ဂျက်ပြည့်ပြည့်စုံစုံနဲ့ဒီနိုင်ငံသားအတိုင်းရိုက်လို့ဆိုလို့ရှိရင်ပမာပြည်တွေရိုက်နိုင်တဲ့အရင်ရှင်းတွေအများကြီးရှိကြတယ်ဒီတညင်ဘုရားကုန်းကနေဆင်းသွားလို့ရှိရင်ခရမ်းသုံးကလမ်းအတိုင်းခရမ်းဘက်ကိုကွာလို့ရှိရင်ကလဝဲလမ်းဆုံးကလွယ်လန်းဆုံးကြော်ပြီးတဲ့တမိုင်လောက်သွားလိုက်တာအဲ့ချံကိုရောက်ပါတယ်ဒါကရောက်တာတော့အဲ့ကီကအဲ့ချံကြီးကအားလုံးပေါင်း 10.16 ဧကရှိရတော်တော်ကျေပါတယ်ကျေတာဆိုအဲ့မှာစတူဒီယိုတွေစောက်
နောက်လူနေတိုက်ခန်းလေးတွေစောက်စတူဒီယိုတွေဒီစောက်ပြီးတော့အဲ့မှာရိုက်ကူးရေးတွေလာရောက်ရိုက်နိုင်တယ်နောက်တိုက်ခန်းလေးတွေစောက်ထားကြတော့ဒီရုပ်ရှင်လောကသားထဲမှာတိတ်အဆင်မပြေဘူးလောကသားလူပညာရှင်အတတ်ပညာရှင်ရှိတယ်အဲ့တော့ဈေးတက်တာတွေလည်းနေနေရောဆက်ဆံဆောင်ဘယ်လောက်ကနေပြန်ပြီးဆက်ဆံပါဒီကောဟုတ်ကဲ့ဆက်ဆံပါဒီကောဆက်ဆံပါဒီကောအားလုံးကိုပြန်ပြီးဆက်ဆံပါဒီကောဒီအားကမင်းကောင်လေအပေါင်းဆက်ဆံပါဒီကောအကြီးကြီးအောင်ပါစေလို့ဆက်ဆံပါဒီကောအားလုံးကိုရှင်းတယ်ဆက်ဆံပါဒီကော